မင်္ဂလာပါရှင်ကျမတို့ဖူးဦးနေပါဒီဝီယုံမြင့်တန်ကြားရဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးပါရောင်းမယ်မြန်မာနိုင်ငံသတင်းတွေကမ္ဘာသတင်းတွေနဲ့အတူအားကစားသတင်းတွေကိုလည်းရှုစားကြမှာပါရှင်ဒီကနေ့အောက်တိုဘာလ3ရက်မှာကျမပြုလုပ်မဲ့ဥရောပသမဂ္ဂအာဆီယံရက်ဖက်လူမှုအဖွဲ့အစည်းများဖိုရမ်ကိုအကြံဖတ်ဆေးအုပ်စုကပါဝင်တက်ရောက်တဲ့အပေါ်ကန့်ကွက်ကြောင်းမြို့သားညွေရေးဆိုရအန်
Commission ရဲ့ ပူးပေါင်း စီစဉ်မှု နဲ့ Belgium နိုင်ငံ Brussels မြို့မှာ Advancing Human Rights Creating an Enabling Environment for CSO at the Regional Level လူ့အခွင့်အရေး တိုးတက်ခြင်း Data အဆင့် CSO များအတွက် အထောက်အကူ ဖြစ်စေသော ပတ်ဝန်းကျင် တစ်ခု ဖန်တီးခြင်း ကောင်းစဉ် နဲ့ ကျင်းပပြုလုပ်မှာ ဖြစ်ပြီးတော့ ဒီ forum မှာ အနာသိမ်း စစ်ကောင်စီ ကိုယ်စားလှယ်ကို ဖိတ်ကြားထားတဲ့အတွက် အလုံးမိန် စိုးရိမ် ပူပန်မိကြောင်း လည်း ထုတ်ပြန်ကြမှာ ဖော်ပြပါရယ် ဒီ forum ဟာ NUG လူ့အခွင့်အရေး ဆိုင်ရာ ဝန်ကြီး ဦးအောင်မျိုးမင်းရဲ့ Brussels မြို့ ခီးစဉ် အပီရပိုင်း အတွင် ကျင်းပခဲ့တာပါ ဒီ ခီးစဉ် အတွင် ဦးအောင်မျိုးမင်း အနေနဲ့ ဥရောပ သမဂ္ဂ လူ့အခွင့်အရေး ဆိုင်ရာ အထူး ကိုယ်စားလှယ် အပါအဝင် ဥရောပ သမဂ္ဂ ကိုယ်စားလှယ် တွေ နဲ့ တွေ့ဆုံခဲ့ပြီး အရက်ဖတ် အဖွဲ့ အစည်း တွေက ကိုယ်စားလှယ် တွေ ပါဝင်တဲ့ လူ့အခွင့်အရေး ဆိုင်ရာ ဆွေးနွေးပွဲ တရက် ကို စတင် ကျင်းပဖို့ အဆိုပြုခဲ့တယ် လို့ ပြောဆိုထားပါတယ် ရှင် International Mintak Kecho Organization IMCO Heed the War CEA Norway အဖွဲ့သုံးဖွဲ့ပူးပေါင်းဝယ်ယူခဲ့တဲ့ AK-57 တနက်အလက် 40 G-အတောင် 3000 G-120 ခုကို CDF-မင် တပ်စီ အနှံခဲ့တယ်လို့ အောက်တိုဘာလ 2ရက်နေ့မှာ သတင်းထုတ်ပြန်ခဲ့ပါတယ် IMCO အဖွဲ့အနေနဲ့ CDF-မင် တပ်အတွက်လက်နက်ဝယ်ယူ တပ်ဆင်ပေးမဲ့ project ကို 2022 ခုနှစ် ဇွန်လကတည်းက စတင်ခဲ့တာ ဖြစ်တယ်လို့ သိရပါတယ် project အတွက်ကန်ဆယ်မဲ့လက်မှတ်တွေ ရောင်းချခဲ့ပြီး 982.1 ဒေါ်လာ ရရှိခဲ့ပေမဲ့ ကာကွယ်ရေးတပ်ဖွဲ့တွေအတွက် အရေးပေါ် စားနပ်ရိက္ခ လိုအပ်ချက်တွေကို ဖြည့်ဆည်းခဲ့ရလို့ 9849.4 ဒေါ်လာ လက်ကျန် ရရှိခဲ့တယ်လို့ သိရပါတယ် IMCO အဖွဲ့ရဲ့ project ငွေရဲ့ Heed the War အဖွဲ့နဲ့ CEA Norway အဖွဲ့ရဲ့ ပူးပေါင်းငွေ ဒေါ်လာ 3000 ကျွဲလောက်နဲ့ CDF Mint တပ်ကို လက်နက်တပ်ဆင်ပေးခဲ့တယ်လို့ လည်း သိရပါတယ် ရှင် ရှမ်းပြည်နယ် တောင်ပိုင်း ပင်လောင်းမြို့နယ် နောင်တရားမြို့မှာ မိုးများတဲ့ အတွက် တောင်သူတွေ စိုက်ပျိုးထားတဲ့ ဂျင်းတွေ အချိန်မတန်သေးပဲ တူးနေရတယ် လို့ ဒေသခံတွေကနေ သိရပါတယ် ဂျင်းတွေ စိုက်ပျိုးထားတဲ့ မြေနေမိုင်းနဲ့ လယ်ကွင်းတွေမှာ တောင်ကျရေတွေကြောင့် ဂျင်းချံတွေ ရေနစ်မြုပ်နေကြပြီး ဂျင်းတွေ ပုတ်ကုန်မှာ စိုးရိမ်ရတဲ့ အတွက် အချိန်မတန်သေးပဲ အဆုံးရှုံးခံ တူးနေရတယ် လို့ ဆိုပါတယ် ဂျင်း အချိန် 1000 လောက် စိုက်ပျိုးရမှာ မျိုးဘိုး မြေဩဇာဘိုး နဲ့ လူငါးက စုစုပေါင်း 30 နီးပါး လောက် ကုန်ကျခဲ့ပြီး အထွက်ကောင်းမင်မဲ့ ဈေးမကောင်းလို့ အရင်းအောင်ပြန်ရဖို့မလွယ်ဘူးလို့ ဂျင်းစိုက်ပျိုးသူ ဒေါ်နန်းခမ်ကပြောပါတယ် ပွဲရုံတွေမှာ ဂျင်းတပိတ်တာကို 8000-10000 အထိ ပေးဝယ်နေရပြီး ရွာအထိ လာဝယ်တဲ့ ပွဲစားတွေကို ရောင်းရင် တပိတ်တာ 1500-2000 သာ ရရှိပေမဲ့ စစ်ဆေးရေးဂိတ်တွေက အတောင်းကျန်တာကြောင့် ရွာအထိ လာဝယ်တဲ့ ပွဲစားတွေကိုပဲ ရောင်းတာ များတယ်လို့ ဂျင်းစိုက် တောင်သူ တဦးက ပြောပါတယ် ပင်လောင်းနယ် နောင်တရားဒေသတွေမှာ အခုနှစ်ထဲ မိုးကြီးတဲ့အတွက် တောင်ကျရေတွေ များတာကြောင့် ဂျင်းအပြင် တောင်သူတွေ စိုက်ပျိုးထားတဲ့ ပြောင်း ခရမ်းကျင်သီးပင် စားရိုက်စိုက်ပျိုးရေးချက် အများအပြား ရေမြုပ်ပြီး ပျက်စီးခဲ့ရတယ်လို့ လည်း သိရပါတယ် ရှင် KNU ဥက္ကဋ္ဌဟောင်းနဲ့ အဖွဲ့စစ်ကောင်စီ ကောင်းဆောင်နဲ့ တွေ့ဆုံမှုဟာ အဖွဲ့အစည်းနဲ့ မသက်ဆိုင်သလို တရားမဝင်တဲ့ စစ်ကောင်စီနဲ့ စစ်အာဏာရှင်တွေကို တွေ့ဆုံဆွေးနွေးမှာ မဟုတ်ဘူးလို့ KNU ဘက်က ပြက်ပြက်တသားတုံ့ပြန်ပါတယ် ထပ်အောင်သတင်းပေးပို့ထားပါတယ် ရှင် KNU ရဲ့ဥက္ကဋ္ဌဟောင်းစောမှုသူစေဖို့ဦးဆောင်နေ အတင်းကိုတော့ကျွန်တော်လေ့လိုက်ပုံမှာဘယ်လိုပြန်နေတာတော့တွေ့ရှိရတဲ့ပုံမှာကျွန်တော်တို့သိရပါတယ်ခင်ဗျအဲ့ဒီပုံမှာကျွန်တော်ရဲ့သဘောထားကတော့ဒါကခင်ဦးနဲ့မသက်ဆိုင်ဘူးလူပုဂ္ဂိုလ်တွေရဲ့သွားရောက်တဲ့အစီအစဉ်တစ်ခုပဲလို့တော့ကျွန်တော်တို့အဲ့လိုပဲသိရှိရပါတယ်ခင်ဗျအဲ့လိုပဲနားလဲပါတယ်ခင်ဗျ NCA မပြတ်သေးဘူးဆိုတာကလည်းတော့ရောက်တွေ့ဆုံသူတွေအတွက်ပဲမပြတ်သေးတာလို့ KNU ဘိုးကတော့တုံ့ပြန်ပါတယ်စစ်ကောင်းဆောင်ကတော့ NCA နဲ့2008ဖွဲ့စည်းပုံအခြေခံဥပဒေပေါ်မှာခံရမှာရက်တီပြီးငြင်းငြင်းရေးကိုဆက်လက်ဆောင်ရွက်သွားမှာဖြစ်တယ်လို့ငြင်းငြင်းရေးဆွေးနွေးခြင်းတဲ့အဖွဲ့တွေကိုလည်းလမ်းဖွင့်ထားတယ်လို့ပြောဆိုခဲ့ပါတယ် KNU အနေနဲ့ကတော့တရားဝင်မှုမရှိတဲ့စစ်ကောင်စီနဲ
ကျွန်တော်တို့လက်မခံထားတဲ့ကောင်းစဉ်တွေကိုတက်ပြီးတော့တို့ပြောဆိုထားတာဖြစ်ပါတယ်အဲဒါကြောင့်မို့တာကိုကျွန်တော်တို့ဘယ်လိုပဲသူတို့ရဲ့ဖိတ်ခေါ်မှုလုပ်နေပါစေကျွန်တော်တို့တရားဝင်မှုမရှိတဲ့ဆေးအာဏာသိမ်းမှုတစ်ခုပေါ်မှာဆေးအာဏာရှင်တွေနဲ့ကျွန်တော်တွေ့ဆုံမှုမရှိပါဘူးခင်ဗျာ စကောင်းဆောင်ဟာကီအန်ယူအိုဂရာဟောင်းနဲ့တွေ့ဆုံမှုအတွင်ကီအန်ယူဟာတိုင်းဒေသတော်လှန်ရေးအဖွဲ့လို့ပြောဆိုခဲ့ပြီးပြည်ရဲတွေကတော့အကြံဖက်သူတွေလို့တုံ့နှုံပြောဆိုခဲ့ပါတယ်ကီအန်ယူအနေနဲ့ကတော့ပီဒီအက်တွေဟာအနာရှင်ကိုအတူတကွာတော်လှန်နေသူတွေလို့လက်ခံထားသလိုဆေးအနာရှင်အမြင့်ပြည့်ရေးအတွက်ဆောင်ရွက်နေတဲ့ဘက်အဖွဲ့နဲ့မဆိုပူးပေါင်းဆောင်ရွက်သွားမယ်လို့လည်းဆိုပါတယ
ကျေးဇူးနာဆင်ပေးခဲ့ကြတဲ့အတွက်ကျေးဇူးအထူးပဲတင်ရှိပါရရှင်ကျမတော့ဖူးဦးနွယ်ပါ